အားလုံးပဲမင်္ဂလာပါမတ်လ15ရက်နေ့ဟာဖြင့်ဝါဒွင်းသရုတ်ထပ်ပရဲ့ကြာပဒရေနေ့ဖြစ်ပါတယ်ကျမ်းစာအနေနဲ့ဟာသံယောဟန်ခန်းကြီး9ခန်းငယ်38ကနေ49ဖြစ်ပါတယ်ကျမ်းစာရဲ့အကြောင်းကတော့သားတော်သခင်ယေရှုကိုသက်သေခံခြင်းဖြစ်ပါတယ်ခမည်းတော်သားတော်သင်ရှင်းသောဝိညာဉ်တော်ပုဂ္ဂိုလ်3ပါးဟာတစုတည်းသောဘုရားဖြစ်တယ်ဆိုတာကိုကျွန်တော်တို့ကက်သလစ်သင်းတော်အနေနဲ့ယုံကြည်လက်ခံထားလျက်ရှိပါတယ်ဒါလည်းပဲနည်းနည်းဝေယာတစ်ခုဖြစ်ပါတယ်နည်းနည်းဝေယာဆိုတာကလူဦးနှောင်းနဲ့မမီနိုင်တဲ့အရာကိုဆိုလိုခြင်းပဲဖြစ်ပါတယ်ပိုပြရနာကိုရှင်းအောင်တာရကတစ်ခုနဲ့ပြောရမယ်ဆိုလို့ရှင်တောက်ရီဦးနဲ့တောက်ရီခွက်ဆိုတဲ့တာရကလေးဦးနဲ့နိုင်ရှင်ခြင်းပါတယ်တောက်ရီဦးနဲ့တောက်ရီခွက်ဟာဘယ်သူကပိုကြီးပါသလဲတောက်ရီဦးကတောက်ရီခွက်ထက်အဆပ်ပေါင်းများစွာကြီးပါတယ်ဒီတော့တောက်ရီဦးထဲမှာပြည့်နေတဲ့ရေကိုတောက်ရီခွက်ထဲကိုထက်ပါမဖိတ်ရဘူးမရှံရဘူးတောက်ရီဦးထဲကရေလဲကုန်ရမယ်ဒါဖြစ်နိုင်ပါမလားဒါမဖြစ်နိုင်ပါဘူးဒီလိုပဲဖျားနဲ့လူနဲ့လူရဲ့ကွာဟမှုဟာတောက်ရီဦးထဲကရေကိုတောက်ရီခွက်ထဲကိုမဖိတ်မစင်ပဲရေကုန်ထက်ရတယ်လို့ပါပဲဖျားအကြောင်းသို့မဟုတ်ဖျားနဲ့ပတ်သက်လို့လူရဲ့ဦးနောက်သွေးခေါ်မှုထက်များစွာကြီးမားတဲ့အတွက်ကြောင့်လူတယောက်ဟာဖျားအကြောင်းဖျားနဲ့ပတ်သက်ญาณုံပြည့်မသိနိုင်ပါဘူးအဲ့လိုလူအတွင်းနဲ့မမီလို့မယုံကြည်နိုင်ဘူးဆိုတာလည်းပဲကျွန်တော်တို့တချို့လူတွေရှိပါတယ်ကျွန်တော်တို့တွေအနေနဲ့ဒါကို mystery နဲ့နဲ့ရချက်လို့ခေါ်ကြပါတယ်ဒါကြောင့်ယုံကြည်ဖို့ဆိုတာဖျားကျေးဇူးတော်မပါရင်ယုံကြည်ဖို့မလွယ်ပါဘူးဒါယုံကြည်ခြင်းဟာဖျားပေးတဲ့ lesson တစ်ခုဖြစ်သည့်အတွက်ကြောင့်ဖျားပေးတဲ့ကျေးဇူးတော်လည်းတစ်ခုဖြစ်သည့်အတွက်ကြောင့်ဖျားထံကနေတပြည့်တော်ယုံကြည်ခြင်းကိုကြီးမားနဲ့ရှင်းအောင်ပေးတော်မူပါဆိုတာနေ့တိုင်းကျွန်တော်တို့ဆုတောင်းကြရမှာဖြစ်ပါတယ် reasoning လို့ခေါ်တဲ့ကြိုးကြောင်ဆက်နွယ်ခြင်းနဲ့ချိန်ကြိုက်လို့မရတဲ့အတွက်ယုံကြည်ခြင်းလို့ကျွန်တော်တို့ခေါ်ခြင်းဖြစ်ပါတယ်ခရစ်ယာန်ချက်ကတော့သခင်ယေရှုဟာဖျားဖြစ်ကြောင်းခမည်းတော်နဲ့တလုံးတဝါရီဖြစ်ကြောင်းကိုတက်တည်တချို့ရဲ့တက်တည်ခံချက်နဲ့ပြောထားတာတွေ့ရပါတယ်ပထမတက်တည်ခံချက်အနေနဲ့တန်ယောဟန်ခန်းကြီး9ခန်းငယ်32ကနေ33မှာဘာတွေ့ရသလဲဆိုတော့ငါ၏အကြောင်းကိုတက်တည်ခံတော်သူအခြားသူတစ်ပါးရှိငါအပေါ်တက်တည်ခံတော်သူ၏တက်တည်ခံချက်သည်မှန်ကန်ကြောင်းငါသိ၏သင်တို့သည်ယောဟန်ထံသို့ဆေလုစုံစမ်းကြ၏သူသည်တမန်တော်ဘဲ၌တက်တည်ခံ၏တန်ယောဟန်ဗက်တစ္စတာဟာတမန်တော်ဘဲမှယက်တီပြီးတော့အမှန်ကိုပဲပြောတဲ့ပုဂ္ဂိုလ်ဖြစ်သလိုသခင်ယေရှုကိုတက်တည်ခံတဲ့ပုဂ္ဂိုလ်ထဲမှာထူးထူးခြားခြားသူတယောက်ပါတယ်ဆိုတာသိရတယ်ဒုတိယတန်ယောဟန်ခန်းကြီး9ခန်းငယ်39မှာဗာရေးထားတယ်ဆိုတော့ငါ့ကိုစေလို့တော်မူသောခမည်းတော်သည်လည်းငါ့ကိုတက်တည်ခံတော်မူ၏ခမည်းတော်ဖျားသည်ဟာလည်းပဲသခင်ယေရှုကိုတက်တည်ခံတယ်ဆိုတာကိုတွေ့ရတယ်။နောက်တက်တည်ခံတဲ့အရာတစ်ခုကဘာလဲဆိုတော့ကတန်ယောဟန်ခန်းကြီး9ခန်းငယ်39မှာကျမ်းစာတော်အပြင်ထာဝရအသက်ကိုရရှိမည်ဟုသင်တို့ခံယူကြလျက်ကျမ်းစာကိုသင်တို့လေ့လာကြ၏ထိုကျမ်းစာတော်သည်ပင်ငါ့ကိုတက်တည်ခံ၏လို့အဲ့ဒါလိုရေးထားပါတယ်နောက်တစ်ယောက်ကဘာလဲဆိုတော့တန်ယောဟန်ခန်းကြီး9ခန်းငယ်46ကနေ49မှာသင်တို့သည်မိုးဆေကိုယုံကြည်လင်ငါ့ကိုလည်းသင်တို့ယုံကြည်ထိုက်၏အကြောင်းမူကားသူသည်ငါ၏အကြောင်းကိုရေးထားခဲ့၏သင်တို့သည်သူ၏ကြံတို့ကိုမယုံလင်ငါ့စကားကိုမြည်တို့ယုံကြည်ကြမည်နည်းဟုသူတော်အားမိန့်တော်မူ၏ဒါသခင်ယေရှုကိုသက်သေခံတဲ့အ ਨੇ ဆုံးပေါ့လေတန်ယောဟန်ခမည်းတော်ဖျားကျမ်းစာမိုးဆေစသဖြင့်ဒါသက်သေခံချက်ဒီအဲ့ဒါလောက်ရှိပါတယ်ဒါကြောင့်ကျွန်တော်တို့တွေသည်နော်သခင်ယေရှုဒီခမည်းတော်နဲ့တလုံးတဝါရီဖြစ်တော်မူတယ်ဆိုတာကိုနော်ယုံကြည်ဖို့အတွက်နော်အထောက်အကူလေးပေးနိုင်တဲ့တည့်တည့်ခံချက်လေးအနေငယ်ကိုနော်တင်ပြခြင်းပဲဖြစ်ပါတယ်။နောက်ဒုတိယတစ်ချက်အနေနဲ့ကဒီကျမ်းစာတော်ပေါ့လေခန်းကြီး9ခန်းငယ်39မှာကျမ်းစာတော်အားဖြင့်ထာဝရတဲ့ကိုရရှိမြို့သင်တို့ခံယူကြလေကျမ်းစာကိုသင်တို့လေ့လာကြ၏ထိုကျမ်းစာတော်သည်ဖြင့်ငါ့ကိုတည့်တည့်ခံ၏ဆိုတော့ကျမ်းစာတော်ကိုကျွန်တော်တို့လေ့လာတယ်ကျမ်းစာတော်ကိုကျွန်တော်တို့ဖတ်ရှုတယ်ဆိုတာဘာအတွက်လဲဘာရည်ပဲချက်လဲဘာကြောင့်လဲဆိုတာလေးနော်ဒုတိယချက်အနေနဲ့စဉ်းစားကျမ်းစာတော်ဆိုတာကတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ဘုရားကိုသိဖို့နဲ့ဘုရားရဲ့အလိုတော်ကိုသိဖို့ဆိုတာကျမ်းစာထဲမှာပေါ်ပြထားသည့်အတွက်ကြောင့်ကျမ်းစာကိုဖတ်မယ်ထောက်ရှုမယ်ဆိုလို့ရှိရင်ဘုရားရဲ့အလိုတော်ကိုသိမယ်ဘုရားသခင်ကိုလည်းပဲသိမယ်ပို့ပြီးတော့သိမယ်ပေါ့လေ
다자물로 피아의 녹바도 피래 짠사고 전후도 파슈부트에 대동인배 피바래 다장 짠사라고 파마다린 피아고 보띠라메 짠사라고 타슈마다린 피아의 루라고 보띠라비라나 두의 루로타인 떼다고 별로 신단야물에 수라고 띠시비 신단에마 피바 다비메루 짠사라고 파데카마 파따보도 루레 장사의 솔로 제구 나래의 더법보도 노래 소래 빵우레베 다 예지대 빵도 쿠피바래 나송체니네 단영한 칸인가 칸의 36마 바예타들래 소로 나아 삐아도무도 로성제미하고 나 뾰로 성외래시 크미로디 나고 셀루도무래 시장 이 로성제미하가 떼띠칸래시 다 이 로성제 미아가 떼띠 칸례시 소라 예지 바래 로성제 하 나하 부둘레 소라고 떼띠 칸쯤에 핏 바 고 뼈라 떼 고 럭다 리 고 니라 타인다 뚜아라 라라 너 사드핀 피아시 코라 너 피아디아 요띠 간념무 시다 무시다 사드핀 디야 리 알룬 하 나하 부둘레 타데 세인 보타 바윈 보리 나하 부둘레 소라 다리야 떼띠 칸쯤 핏 바래 다 좀 물로 미얀마 소마 시데리 아뿌이 미엔 빈티 소데 미얀마 소가 시 바래 아뿌이 베 핏피 아유에 베 핏피 아띠 베 핏피 아뿌이 메 핏피 다리 하 아핀고 떼띠 칸데 야리 핏 바래 다 좀 물로 띵하 벨루 룰레 베둘레 소라고 띵에 타레 세타네 띵에 뿌무 아뵤소 아네 타인가 떼띠 칸 바래 다 하 고예 아네 타인 아뵤소 아무 쩨뚜이고 뻬레 산세보 핏 바래 두로신 먀 베 핏 자레 두로신 뤼 바다윈 먀 핏 자레 바다윈 먀루 미미루 코르무 쩨 안타인 미미루 뿌무 뵤소 네 타인 상외 짜달라 다나 쩨노루 두로신 먀 베 핏 쑤이 다만 바라두리의ဖြစ်စွေကျွန်တော်တို့ရဲ့အဓိကတော့တာဝန်တည်ပါလဲဆိုတော့လောကအတွက်အလင်းဖြစ်ရလားလောကအတွက်စားဆိုတော့တက်တာကိုရှင်းတန်းနေကြသလားဆိုတာကိုကိုရှင်ကိုစစ်ဆေးတော့အနေနဲ့ကျွန်တော်တို့ကိုကျွန်တော်တို့မေးကြရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ကောင်းတဲ့ပုံသက်တည်ပြခြင်းဟာအင်မတန်မှအရေးကြီးပါတယ်ကျွန်တော်တို့သူတော်ရှင်တွေဘာသာဝင်တွေရဲ့ ကောင်းတဲ့ပုံသက်တည်ကြောင့်ဖရာနဲ့လူကိုနီးအောင်လုံနိုင်စေသလိုမကောင်းတဲ့ပုံသက်တည်တဲ့ကြောင့်သူသူများရဲ့ယုံကြည်ခြင်းတွေကိုပြက်ပြားပြီးတဲ့နောက်ဘာသာပြက်အောင်လည်းပဲဖြစ်ဆွေနိုင်တယ်ဒါကြောင့်ကျွန်တော်တို့ရဲ့သူတော်စင်များတွေရဲ့နော်အမှုအကျင့်တွေတရားကြီးညိုမှုတွေဖရာတရားကန်ရှိုင်မှုတွေနော်ဒီဒါသနာပြုစိတ်ဓာတ်နဲ့သာသနာပြုခြင်းတွေစသဖြင့်ပေါ်လေအားလုံးသောအမှုအကျင့်အပြောဆိုနေထိ
ဖြစ်တဲ့အခါဖြစ်သည့်အတွက်ကြောင့်ဖျားရဲ့သားသမီးအဖြစ်နဲ့မိမိလောကအတွက်စာလောကကိုကောင်းတဲ့ပုံသက်သည့်လောကအတွက်စာလောကအတွက်လင်းဘဝကိုလည်းပဲပါလာသူတန်းရှင်းတန်ကြရမှာတာဝန်ရှိပါတယ်တိတော့ကြောင့်ကျွန်တော်တို့အားလုံးတယောက်စီတယောက်စီသခင်ဇူးဟုဖျားသခင်ဖြစ်ရက်ခံယုံကြည်ကြတဲ့ကျွန်တော်တို့အားလုံးသခင်ဇူးရဲ့တုံသင်ခြင်းနဲ့သခင်ဇူးပြတ်တာသွားတော့ တတ်တာရဲ့ပုံနမူနာကိုယူပြီးတော့နောက်လောကိုက်ကဲတင်ခြင်းအတွက်တဒေါန့်တနေရာကနေပါဝင်လှူဆောင်နိုင်ကြဖို့အတွက်ထပ်မံပြတော့နောက်တိုက်တွန်းရင်းနဲ့အားလုံးသောကျွန်တော်တို့တွေလောကအတွက်စားလောကအတွက်အလင်းဖြစ်နိုင်ကြပါစေလို့ဆန္ဒပြုရင်းနဲ့ပဲဤကုန်ချုပ်ပါတယ်ပရောဖက်သခင်သည်သင်တို့တယောက်စီကိုကောင်းခြင်းမင်္ဂလာပေးတော်မူပါစေသောအာမင်